ไม่ได้ก็เลย 20 นาทีไม่ย้ายบ่เลยไม่ได้20 นาทีย้ายเลยจนเราว่าแอคเตอร์ยอเซฟเผื่อจะตัดเลย 20 นาทีซิงโซราก็เลยอโตเลี้เลยป่ะวะเนาะมาโฟนติชั่นเราหาမျိုးนี่ป่ะจนอกงงเนาะไลค์ရှင်းပြมาเลยเหรอเลยเนาะโฟนติชั่นนี่ป่ะมันนักกัดตรงกันน่ะปีตัวซิงမျိုးนี่ป่ะเลยสรุปว่าเดี๋ยวซิงอี้ตัวเนาะจนเราตะแกงป่มมาဆိုလို့ရှင်ကျွန်တော်ย้ายคูเนาะว่าตะแยกကိုคอนเนคซิงเนี่ย 9 ซิงอะหลอกတော့ကျွန်တော်ย้ายไอ้แท้เนเน่นี่เลยสิเนี่ยเราเลยไม่ย้ายบ่ครับจนไม่ยอมรู้จริงเลยจนย้ายได้อยู่แต่ละทีจนเบรมก็พิกัดซันเบรมก็ไม่ย้ายบ่ครับอ๋อสรุปจนกูรันเลยปริศนาเนี่ยณีเลย အဲ့အဲ့ဒီဖြစ်တဲ့ရိုင်းလန်ဟာငါဆိုရင်လည်းကြီးမှာမဟုတ်ဘူးဆိုစိတ်ကအမြင်နဲ့ရှိပါတယ်ဒါရိုက်တာတွေထုတ်လုပ်သူတွေကလည်းအဲ့လိုစီနီယာသေးဆောင်နေနည်းနည်းစူပါနေနဲ့ပဲရိုက်ချင်ကြတာများတယ်ပေါ့เนาะဒါများသွားပြီရှစ်ဆယ်ရာရင်တော့အဲ့လိုပဲရိုက်ကြအဲ့ဇာလန်တွေကြတော့ဇာလန်ကောင်းရင်ဆွဲဆောင်မှုရှိလို့ရှိရင်သေးဆောင်အစ်တတွေနဲ့လည်းပြိတ္တာကအားပေးတဲ့ခါကြတော့သေ
ရှိကျိုးနဲ့တော့ကန်နာတာမင်းဒီလိုစီစဉ်မျိုးလေးပေါ်လာကောင်းပါတယ်ဟိုတိကျဆောင်ဖြစ်ဖို့ကြိုးစားနေတဲ့လူငယ်တိကျဆောင်တွေအတွက်ပေါ့နော်တဲလဲနေတဲ့ကောင်ဒါ chance အများကြီးရတာပေါ့နော်ဆိုဒီဘက်မှာပါဝင်ဖြစ်တာတော့ကျွန်တော်ဒီ Lady Grace ကမန္တန်တို့ကိုယ်တော်မျိုးတို့နဲ့ကျွန်တော်เนี่ยဟိုးရင်เนี่ยဟိုးကိုဗစ်ကာလမတိုင်ရင်เนี่ยခင်လာဆိုတော့သူတို့ကအခုကြီးတောင်းတာနဲ့ပါဝင်ပြည့်ဖြစ်တာပေါ့အခုကျွန်တော်ဒီမနက်ပိုင်းတစ်ပိုင်းပြန်ပြီးပါပေါ့နော်ရှေ့မှာလည်းတစ်ခါပြန်ပြီးဆိုတော့တော်တော်လေးကိုကြိုးစားကြိုးစားနေပြုဆောင်နိုင်တဲ့လူတွေတွေ့တယ်တကယ်ကိုရည်ရှိရှိတဲ့လူတွေအဲလူငယ်ပြုတ်ဆောင်နေအများကြီးတွေ့ပါတယ်ဆိုတော့သူတို့နဲ့လည်းနောက်ပိုင်းဆက်ပြီးလက်တွဲသွားဖို့အစီအစဉ်ရှိပါတယ်ဟာငါနဲ့ပတ်သက်ဖို့တစ်ခုခုရှိနေတဲ့ယောက်ျားတစ်ယောက်ကိုဘယ်မိမမှလာပတ်သက်လို့မရဘူးကျွန်တော်အခုတော့လောလောဆယ်ပေါ့အောင်ရင်လေးမိုးဝေကိုတိုင်ရွန်ပေါ့နော်မိုးမြေကမာကတော့ပြီးသွားတိတ်မကြဘူးအဲ့ဒါ edit လုပ်နေတယ်ပြီးတော့ကျွန်တော်ဂျုံလာထဲမှာ hey player နေပြီးကျွန်တော် data series ဆိုပြီးဇလန်တော့တစ်ခုတွေ့မယ်အဲ့ဒါကို file နဲ့ကျွန်တော်အချော့တက်ဟုတ်ဒီနေ့ဆိုနမရာရင်းနေပြီးတော့ဒါတွေ့ဖို့အတွက်ကနည်းနည်းလေးကလုံးလေးတက်ကြတယ်အဓိကတခြင်းနေတခြင်းနေမပြီးတာပေါ့ဆိုတော့တခြင်းကကျွန်တော်အားလုံးပေါင်း14ဘုတ်လောက်ပါတယ်ဆိုတော့အဲ့တခြင်းနေစောင့်နေရမှာနည်းနည်းကြာပါအခုတော့အကုန်တခြင်းနေအကုန်ရပြီဆိုတော့ကျွန်တော်တို့ဂျုံလာတဲ့လောက်မှာပြနိုင်အောင်လုပ်နေတော့ပါတယ်မရောက်သေးတဲ့တခြင်းတစ်တည်းလည်းပါတယ်တခြင်းအဟောင်းတွေကိုအဲ့ထက်အဆူတော်ရကာဗာပြန်ဆူထားတဲ့ဟာတွေလည်းပါတယ်ဟုတ်ဆူတော်တွေဆိုတော့တေးဥဆောင်နေမဟုတ်တဲ့အတွက်အမူအရာကကျွန်တော်တို့ကြုံမှန်းလို့မရဘူးပေါ့နော်သူတို့စကူရဲမှာသူတို့ပုံဖော်တဲ့အမူအရာကိုလောက်တာဆိုတော့ခါလေးကြလို့ရှိရင်ကျွန်တော်လိုချင်တာနဲ့သူတို့လောက်တာလေးတွေကလွဲနေတာမျိုးလေးရှိတယ်။ဒါပေမဲ့လွဲနေဆိုမဲ့သူတို့လောက်တာကတခါလေးကြလို့ရှိရင်ပိုကောင်းသွားမျိုးလေးရှိတယ်။အဲညှိယူပြီးတော့ပဲသွားကြတာပေါ့ဟုတ်။ဟောပေါ့ရုပ်ရှင်ကတော့ဒါပုံဝင်လင်းပြောလို့ရှိရင်ဒီကြည့်ရဲ့ပြိဿတ်ကိုဒီယုံနဲ့ဝင်လာကြအောင်ဆွဲဆောင်ရတာပေါ့နော်။ပြီးတော့ရုပ်ရှင်ကတရက်နှစ်ရက်အတွင်းမှာအဖြစ်ပေါ်တာပဲ။ကားတကားကကောင်းလားမကောင်းလားဆိုနှစ်ရက်သုံးရက်လောက်မှလူဝင်လို့ရှိရင်အဲဒီကားအချိန်ကြီးမကောင်းတော့ဘူးနော်။ရုပ်ဆန်ဆန်လည်းနဲ့ကြာအဲ့လိုမဟုတ်ဘူး။သူကအဲလူရဲ့ကြီးရှိမှုတော့ကလည်းရုပ်ရဲ့ကြီးမသိတာတော့ဖြည်းဖြည်းနဲ့တအီးနဲ့တက်လာမျိုးလေးရှိတယ်။ပြီးတော့ရုပ်တန်ကြတော့မှတမိသားစုလုံးကြည့်လို့ရအောင်ဖုန်းတစ်လုံးရှိရင်ထောင်သားလိုက်တိုင်လုံးကြည့်လို့ရရုပ်ရှင်ကြတော့သွားကြည့်ဖို့အချိန်ပေးရတယ်ပတ်စံကုန်နေပေါ့နော်အဲ့ဒါတွေပေါ့ဆိုတော့ရုပ်ရှင်ကတော့နည်းနည်းလေးစွန့်စားမှုတော့ပုံများတာပေါ့ဒါပေမဲ့အကျိုးမြတ်ပြန်ရတာကြတော့ရုပ်ရှင်ကပုံကြတော့တည်တာများတာပေါ့သူကတော့ခုနပြောသလိုရုပ်ရှင်ကတော့နည်းနည်းအရင်းကြီးများတယ်စွန့်စားမှုများတဲ့ခါကျတော့ဒါရိုက်တာတွေထုတ်လုပ်သူတွေကလည်းအဲ့လိုစီနီယာတယောက်ဆောင်နေနည်းနည်းစူပါတွေနဲ့ပဲရိုက်ချင်ကြတာများတယ်ပေါ့နော်ဒါများသွားပြီ80ရာရင်တော့အဲ့လိုပဲရိုက်ကြအဲဇက်လန်တွေကျတော့ဇက်လန်ကောင်းရင်ဆွဲဆောင်မှုရှိလို့ရှိရင်တိကျဆောင်အစ်စ်တွေနဲ့လည်းပြိတ္တကအားပြတဲ့ခါကျတော့တိကျဆောင်အစ်စ်တွေတွေကကျတော့ဇလန်တွေကပို့ပြီးတော့အခွင့်ကောင်းလို့ဘယ်လိုခေါ်မလဲခွင့်ရေးပို့ရတယ်လို့ဖြစ်တယ်ဟုတ်အဲ့တော့မှအဲ့မိကောင်ကဖြေရနည်းနည်းတော့ခက်တာပေါ့နော်ကျွန်တော်တို့ကဂျားချတာပေါ့ကို့အကြိုက်ကြီးပဲလည်းရိုက်လို့မရထုတ်လို့သူအကြိုက်ကြီးပဲလည်းရိုက်လို့မရပြိတ္တအကြိုက်ကြီးပဲလည်းရိုက်လို့မရပေါ့နော်အဲ့သုံးခုသဟဇာတာဖြစ်အောင်ဆိုတော့ဒါရောက်လေကို့ကြိုက်ပဲမယ်ကို့ဘယ်လောက်ကြိုက်ကြိုက်ပြိတ္တမကြိုက်လို့ရှိရင်လည်းဒါဝင်ငွေမရလို့ရှိရင်ထုတ်လို့သူကညှို့ညင်းမှာပဲလို့ဆိုတော့ထုတ်လို့သူအကြိုက်ရိုက်ပြီးတော့ဟုတ်လို့ကောင်းမယ်ကိုမကြိုက်ဖဲနဲ့ဒီတိုင်းပဲရိုက်ဖြစ်လိုက်ရတာမျိုးကြတော့လေအဆင်မပြေဘူးအဲ့တော့အဲ့ဒီသုံးခုမြှောက်အောင်ထုတ်လို့သူလည်းကြိုက်ရမယ်ကိုလည်းကြိုက်ရမယ်ပြိဿလည်းလက်ခံနှက်လောက်တဲ့ပြီးတော့အဆင်တန်းပြီးတော့တားတကားဖြစ်သွားတာဒါကတော့နည်းနည်းလေးတော့ချိန်ပြည့်ရတာပေါ့ဇလန်ဒရီပါကျွန်တော်ဇလန်ဒရီရိုက်ဖို့ပူများ2024ရဟုတ်ရုပ်ရှင်ကားတကားတော့တကယ်တမ်းဆက်ကကြီးရဲဆိုရင်ကျွန်တော်တို့ပြင်ဆင်ချိန်ဟိုက2လ3လလောက်ယူကြရတယ်ပေါ့နော်ရိုက်ကူးမှုကလည်းဟိုဇက်ပေါ်မူတည်ပြီးတော့ပေါ့15ရက်ရရှိရက်20ရက်ရရှိ10ရက်လောက်နဲ့ပြီးသွားတဲ့ဇက်မျိုးတွေရှိရပေါ့နော်ဆိုတော့အဲ့ဒါတော့ဇက်နဲ့အချိန်ပေးနိုင်မှုမမူတည်တာပေါ့။ဟော22ဆင်းရိုက်တဲ့ဟာ။ဟာဟာ။ဆိုတော့အဲ့ဒါလည်းဟုတ်တကယ်လည်းဘယ်လိုခေါ်မလဲ။ကျွန်တော်22ဆင်းဆိုတာကလေအတူလေးတွေလည်းပါပါဘာလို့မှဖုန်းတစ်ချမ်းလောက်ဟာမျိုးလေးပါ။ကျွန်တော်အကုန်လုံးတော့ live ရှင်းပြရမယ်လေတော့လေ။ဖုန်းတစ်ချမ်းလေးပါ။အမှနှစ်ကတ်သုံးကတ်နဲ့ပြီးသွားဆင်းမျိုးလေးတွေပါတယ်။ဆိုတော့ဟာရောတကယ်ဆင်းအပြည့်ဆိုတော့ကျွန်တော်တို့
တကယ်တမ်းပုံမှန်ဆိုလို့ရှိရင်ကျွန်တော်ရိုက်ခုနှုံးကတရက်ကို9စီနဲ့9စီအလောက်တော့ကျွန်တော်တို့ရိုက်တယ်အဲ့ဒီထက်နည်းတဲ့နေလေးရှိတယ်ဟိုမှာတချို့နေ့မှာကျွန်တော်တို့က3စင်းလောက်ပဲပြီးတဲ့ခါကျတော့တချို့နေ့မှာအဲ့ဒီတချို့စီကို carry ပြန်လောက်ရတာမျိုးလေးရှိတယ်ဆိုတော့အားလုံးပေါ် average တွက်လိုက်လို့ရှိရင်တော့ရိုက်ရက်က45ရက်လောက်သွားတာညပုံမှန်ပါလို့အဲ့ဒီရက်ပဲရိုက်လိုက်တာပါ20 20ရက်လေးဒါပေမဲ့ကိုကဘယ်လိုလဲတချို့ကဒီဝဲရိုက်လိုက်တော့တချို့မျိုးကြောက်တာဟာဒီလိုမျိုးရိုက်လို့ရတာဒီလိုတာနေ့တိုင်းတော့လည်း20 20မရိုက်ပါဘူးနေ့တိုင်း20 20ရိုက်လို့ရှိရင်ကျွန်တော်ဟိုမှာ actor ရောဆက်ဖွဲ့ပြီးတော့တတ်လိမ့်ဆိုတော့အခက်အခဲရရှိတာပေါ့နော်နောက်ရက်တွေမှာကျွန်တော်တို့ကဒီမင်းသားမင်းကြီးမရနိုင်တော့ဘူးတချံဝင်သွားတော့မယ်ဆိုတော့ကဲဟုတ်ပြီဒီတရက်ကိုတော့ငါတို့နည်းနည်းလေးပြန်မှန်းခံလိုက်မယ်ဆိုပြီးအဲ့လိုမျိုးပေါ့တရက်ပါအဲ့တရက်ပဲ20စီးရတယ်ချန်နယ်ရက်တွေက9စီးတို့9စီးတို့တချို့ရက်တွေဆို3စီး4စီးပဲပြီးတဲ့ရက်တွေမျိုးရှိတယ်အဲ့တော့အဲ့ရက်တွေကိုပြန်ကာမီအောင်နည်းနည်းလေး rate ကိုတင်လိုက်ရတယ်ဟုတ်ကျွန်တော်ဆိုင်တင်ရှိပါတယ်ကျွန်တော်လိုပဲရိုက်တဲ့လူရှိတယ်မပြောတော့တာမပြောကြတာကျွန်တော်တော်တော်မျိုးပါအဲ့လိုမျိုးရိုက်ရတဲ့လူတွေရှိတာအခက်အခဲတွေအများကြီးရှိတာပေါ့နော်မင်းသားမင်းကြီးရိုက်ရက်မလိုကြီးရှင်ရမရောက်ရတာမျိုးเนาะဆိုတော့အဲ့မျိုးဆိုလို့ရှိရင်ကားကိုဟိုဘယ်လိုခေါ်မလဲအရင်နောက်ထပ်ပြန်ဆောင်အောင်အရင်ကြာသွားမယ်ဟာမျိုးဆိုရင်တော့လိုတစ်ခါလေးကြားလို့ရှိရင်လို့ခက်ခဲနဲ့ရဲလဲရတာမျိုးလည်းရှိတာပေါ့နော်အပြေးတိုင်းတော့လည်းရဲလို့မရဘူးအဓိကကျွန်တော်ဘာလို့အဲ့လိုမျိုးရဲလို့ရလဲဆိုတော့ကျွန်တော်ရဲ့အဓိကတော့အဖွဲကောင်းလို့ပေါ့နော်တီးမှလည်းကျွန်တော်ချိန်တယ်ကျွန်တော်အဖွဲ9နိုင်ဆို ready ဖြစ်နေပြီ9နိုင် ready ဖြစ်နေမင်းသားမင်းကြီးက7နိုင်ခွဲဆိုရောက်လာကျွန်တော်9နိုင်ဆိုကင်မရာဆက်လဲလို့ရဇန်ညွန် complete ပြီးနေတယ် project design လည်းအဆင်ပြေပြီးတော့ location ရွှေ့ကြမှာလို့အနေအားမှာမိတစ်ခါလေးချိန်ထားပြီးလို့ရှိရင်ဟိုကတမင်းမစားခင်မှာလေကျွန်တော်က dialogue ဆရာလည်းပေးထားပြီးသားဆိုတော့ရောက်တာနဲ့ရိုက်လို့မဆိုတော့တကတ်တကတ်တစင်းတစင်းရခဏလေးနဲ့ပြီးပြီးသွားတာပေါ့နော်ပြီးတော့ဟိုပြိုးဆောင်နေရလဲစိတ်ပါဝင်စားသွားပြီးတော့ဝါရင်ပြိုးဆောင်နေဆိုမြန်တယ်လေဆိုတော့ပြီးတယ်ဒါပေမဲ့အမြင်တိုင်းရိုက်လို့ရတာမကောင်းဘူးမြန်တော့လည်းမရိုက်ပါဘူးလို့ကျွန်တော်မယုံလို့ရှိရင်လည်းကျွန်တော်ရိုက်တဲ့ shooting လည်းလာကြည့်ရကျွန်တော်ဘယ်တော့မှတော့ဖြစ်ကြတဲ့ဆန်ဘယ်တော့မှမရိုက်ပါဘူးဒါဆိုတော့ကျွန်တော်ကိုယ်တိုင်လည်းပြိဿနေရနေတယ်အဲ့လိုမျိုးဖြစ်ရတဲ့ရေလဟမ်ငါဆိုရင်လည်းကြည့်မှာမဟုတ်ဘူးဆိုစိတ်ကအမြဲတမ်းရှိပါတယ်ဘယ်တော့မှကျွန်တော်အဲ့လိုမျိုးဟိုဖြစ်ကြတဲ့ဆန်အပြီးပြီးတော့ရိုက်လွတ်လပ်တာမျိုးတခုမှမရှိဘူးယုံကြည်ကရှိရပြကျွန်တော်17လပိုင်း10လပိုင်း17လပိုင်းလောက်မှရိုက်ရမှာအခုဂျားထဲမှာကျွန်တော်ဇလန်တွဲနှစ်ခုရိုက်ဆက်ရှိအဲ့ယုံကြည်ကတေးကြတော့မှာပဲကျွန်တော်ပြောတူတူပါပဲမှာဇလန်တွဲပဲရိုက်ရိုက်ရုပ်ရှင်လိုက်ရိုက်ရိုက်ကျွန်တော်တို့အားလုံးကြိုးစားအထုံးပေါ့ဒါရိုက်တာတော်များကြိုးစားအထုံးပေါ့တူတူပါပဲဒါပေမဲ့ဇလန်တွဲကျတော့အချိန်ပိုပေးရတယ်ဆိုတော့ဂျူရင်းရှည်တာပေါ့နော်ဇလန်တွဲရိုက်မယ်ဆိုအနည်းဆုံးပြင်ဆင်ချိန်ကတစ်လနဲ့နှစ်လဆက်မှာရှိတော့ဇလန်ရေးတာအခန်းစဉ်ထွက်တာဒီ reload တာနဲ့ပါနေညာနဲ့ဆိုတော့ဇလန်တွေကတော့အချိန်ပိုပေးရတာပေါ့ဒါပေမဲ့ဇက်ပေါ်မှာထားတဲ့စိတ်ကြိုးစားအထုံးမှုကတော့အကုန်လုံးကတူတူပြရအောင်ကျွန်တော်ရှူတယ်မှာတော့ကျွန်တော်ကလို friendly ပဲနေတာပေါ့အားလုံးနဲ့ပြောရွှင်ပို့ပေါ်ပါပဲအဲ့လိုမျိုးငါ driver ငါခိုင်းတာပဲလုပ်ရမယ်ဆိုတော့ပြောကျွန်တော်ဘယ်တော့မှမလုပ်ပါဘူးအဲတီးဥဆောင်နေမှာညှိနှိုင်းတယ်ဘာလုပ်ချင်လဲဒီလိုလေးလုပ်ရင်ကောင်းမလားတိုင်းပင်ပင်လုပ်ကြပါဘာလို့ဆိုတော့ team ကတစ်ခုအနေနဲ့သွားတာပို့ပြီးတော့ကောင်းမှာကိုတယောက်တည်းအမြင်နဲ့ဆုံးဖြတ်ထားတဲ့အားလုံးရဲ့အကြံနဲ့အဲ့လိုတိုင်းပင်ပင်လေးသွားတာပို့ပြီးတော့အဆင်ပြေတော့ခုလောက်ဆိုတော့ကျွန်တော်တို့တည်ထားတာတော့စီပေါ့နော်ရုပ်ရှင်ကားကြီးကျွန်တော် art director နေအဲ့ဒါရိုက်ဖို့အမြန်ဆုံးရိုက်နေအောင်လုပ်နေတယ်ပြီးတော့ကျွန်တော်ဒီ data set နဲ့အမုံမြေကမ်းပါကိုပြည့်သက်ရှင်အမြန်ဆုံးပို့နိုင်အောင်အဲ့ဒါကိုတည်ဆန့်ချိုးနေပါတယ်ပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်